နိပညာနဲ့ဖြစ်နေတဲ့စစ်ပွဲခေတ်ကြီးမှာနိပညာရာအတလုံးနဲ့လူနိပညာကိုကောင်းစွာအသုံးချနိုင်တဲ့လူနိပညာလည်းသုံးတယ်အမှန်နဲ့တရားဓမ္မပြည်သူထောက်ခံမှုလည်းရတယ်ဆိုတော့စစ်ပွဲဆင်နွှဲတော်လှန်သောသူတွေဘက်ကတော့မုတ်ချချင်းတည်းနိုင်ရမှာဖြစ်ပါတယ်အခုဒါကျွန်တော်ပြင်ဆင်မှုကျွန်တော်တို့တပ်ဖွဲ့တွေဘက်ကနေအထိနာသွားတဲ့ဒရုန်းကြီးတစ်စင်းပေါ့60မမဘုံဒီ6လုံးကိုဒီ brand ထဲတည်တင်သွားပြီးတော့တပွင့်ကို2လုံးနဲ့6လုံးတစ်ခါတည်းချလို့ရတဲ့တိုက်ပွဲဝင်လက်နက်ပေါ့ဗျာပုံဝင်လင်းပြောရအောင်ဒါတွေကအမှန်တကယ်တော့သူများနိုင်ငံတွေမှာကဆက်မှုဆက်ပြိုးရေးအတွက်မျိုးစေ့ကျဲတာဒီဟာတီဥတုအတွက်ထောက်လန်းတာကျန်တဲ့ဒီလူသားအကျိုးပြုလွက်တွေလုပ်ဖို့အတွက်ထုတ်လုပ်ထားတဲ့ဒီ commercial grade เนาะဆက်ပြိုးရေးတွေပါလုပ်ငန်းသုံး trade ပေါ့ဒါပေမဲ့ကျွန်တော်တို့ရှင်မှာတော့ဒါကိုပဲလိုအပ်သလိုအသုံးချပြီးတော့ကြီးရည်လေးခင်မီလက်နက်ကြီးတွေတက်ဆင်ထားတဲ့အကျန်းဖက်ဓမြဖက်စစ်တက်ကြီးကိုတွန်းလှန်တိုက်ခိုက်နေရတာဖြစ်တယ်။အခုဒါကျွန်တော်တို့နီးပညာအရကျွန်တော်တို့တခွက်နောက်ကျသွားတယ်။ခါတိုင်းပုံမှန်တိုက်ပွဲဝင်နေတဲ့ဒီ drone ကြောင့်ပဲကျွန်တော်တို့ Greeny B ရဲ့စစ်စခန်းရဲစခန်းစတဲ့သူတို့ရဲ့ဖက်စစ်ဌာနချုပ်တော်များများကိုတင်ပိုက်နိုင်ခဲ့တဲ့ drone ပါပဲ။ဒါပေမဲ့ပြီးခဲ့တဲ့ရပိုင်းတော်တွေကမြို့တစ်မြို့မှာကျွန်တော်တို့သွားရောက်တိုက်ခိုက်စဉ်သူတို့အသုံးပြုတဲ့ဒီ jumper system ကြောင့် jumper ထိပါတယ်ပြောရမှာပေါ့။ကျွန်တော်မကြော်လာနိုင်ပဲပြတ်ကျသွားခဲ့တာဖြစ်တယ်။ဒါတော့ကျွန်တော်တို့ပြန်လဲကောက်ယူပြီးတော့အခုပြန်လဲပြင်ဆင်ဖို့စ조사နေတာဖြစ်တယ်။အဲ့တော့ဒီမှာတက်မဲ့ GPS ဆိုတဲ့စောစောနီးပညာတာလုံမှုပေါ့နော်။ GPS sensor ကဒီသူတို့ရဲ့ frequency လက်ရှိနောက်ဆုံးရုရှားနဲ့ဒီအီရန်ဖက်ကထောက်ပံ့ပေးထားတဲ့ jumper system တွေကိုကြော်လာနိုင်တဲ့နီးပညာမျိုးတော့ကျွန်တော်တို့ကြားသိထားပါတယ်။အနည်းဆုံးအဲ့ဒီ GPS sensor system တစ်ခုကလည်း American dollar 2000ကျော်မှကျွန်တော်တို့ကတတ်ဆင်နိုင်မှာဖြစ်ပါတယ်အဲ့တော့မိတ်ဆွေတွေဒီလိုနီးပညာကိုအသုံးပြုပြီးတိုက်ပွဲဝင်နိုင်မှသာလေအဖိုးအနက်ကတိုက်တိုင်နဲ့ကျွန်တော်တို့ရဲ့ PDF ပြည်သူစစ်တီသူရဲကောင်းတွေရဲ့အသက်ခံတာထိခိုက်ကြဆုံးမှုအနည်းဆုံးနဲ့ကျွန်တော်တို့အောင်ပွဲဆင်နိုင်မှာဖြစ်ပါတယ်အဲ့တော့နီးပညာရပြည်သူတွေကျွန်တော်တိုက်ပွဲဝင်နေတဲ့လူတွေဆိုတော့မှလည်းအစသရရအခက်ခဲအပြည့်နေပါပဲငွေကြေးရမုံငွေခက်ခဲအပြည့်ပါပဲဒီကြားထဲမှာမရှိရှိတာရောင်းချလေရအိမ်အကုန်ပေါင်နှံပြီးတော့တိုက်ပွဲဝင်နေကြတဲ့လူတွေအများကြီးပါအဲ့တော့အခုဒီအတွက်ဒေါ်လာ2000လောက်အားချင်းကျွန်တော်တို့ရှာဖွေဖို့လိုနေပါတယ်အများဆုံးတိုက်ပွဲဝင်ဖို့လိုနေပါတယ်